မင်္ဂလာပါစာပေဟင်းလေးဦး channel ရဲ့နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မြတ်ဗိမဲ့ကဗျာကလေးကတော့ဆရာဇော်ကြီးရဲ့ဒူတိုင်းပြည်ဆိုတဲ့ကဗျာကလေးပဲဖြစ်ပါတယ်ဒူတိုင်းပြည်ထလော်မြန်မာဦးမြန်မာတို့ဒူရွာဒူမီဒူရွာမီဝဲဇီရီစပါးများလေများဤညပါလေလဲတမွဲမွဲနဲ့စင်းရဲကသာကာလာကြာရင်ရှားစကားမျိုးတညူညူနဲ့ပထိုးမြင်မောင်းចောင်းយូចောင်းជាလှဲ့လေသွားလျက်မစားလေရဝမ်းမဝ၍စွန့်မြန်မတင်နိုင်ရှိမိသည်ထလော်မြန်မာဦးမြန်မာတို့ဒူးရွာဒူးမီဒူးရွာမီဝဲရေချူတောက်ရန်မြေချောင်းကန်နဲ့တီးနှံချူပြားများလေများဤများပါလေလဲတမွဲမွဲနဲ့စင်းရဲကသာကာလကြာလင်မြင်သာမြင်ရမစားရ၍ဒေါဃပိတ်တာဖြစ်မိသည်ထလော်မြန်မာမြန်မာထလော်အာမပြော့နဲ့မလျှော့လုံးလသူကားဆ၍ငါကအာလုံးလက်ယုံများမြောင်ညံများမြောင်နဲ့စွမ်းဆောင်ကြလေဆောင်ကြလေတော့ဤမီဤယွာဘသူယွာလဲဤယာစပါဘသူစပါလဲထလော့တာဝန်ပွန်လော့လုပ်ငန်းညံရှိပန်း၍တဝန်းတစိတ်ညီစီတည်းကျေးဇူးတင်ပါတယ်ပြရဘူးလားနော်ကျွန်တော်နေငါလှချင်လှလှတင်တယ်ခုတော့ရုပ်ဆိုးကြီးတန်လို့ဆရာဇော်ကြီးပြောသလိုဖြစ်နေတယ်စပါးတွေလည်းပေါ်ပါရဲ့ဖျားတွေလည်းပေါ်ပါရဲ့ကွာတဲ့တို့တွေညံ့တဲ့အတွက်တို့ကဘာလဲဆိုရင်စားတာစားရတယ်ဝမ်းမဝပဲနဲ့တို့ကကိုကိုွယ်တဲ့ဗုဒ္ဓဘာသာဖုံးတော်ကြီးတွေတော်တို့စွန့်တင်ဖို့ခက်ခက်ခက်ဖြစ်နေပါလားကွာတဲ့ဇော်ကြီးရလေတို့တန်းကြီးမှာရေးတယ်မလားတို့ရွာတို့ပြည်တို့ရွာမြေဝဲဇီဒီစပါးများလဲများဤများပါလေလေတမွဲမွဲနဲ့ဆင်းရဲကသာကာလကြာလျင်ရာစကားမျိုးတညွညွနဲ့ပထိုးမြင့်မောင်းចောင်းကြိုចောင်းကြလှဲ့လေသွားရင်စားတာစားရဝမ်းမဝ၍စွမ်းမြမတင်နိုင်ရှိမိတကားမင်းတို့ကောင်တွေတိတ်ဖင်ကောင်းချဲမနေနဲ့ဆရာဇော်ကြီးကနော်ချစ်စလုံးနဲ့ပြောတာနော်ဖခင်တွေပေါ်ပါလေဘာညာဘာသာသနာထုံးကားပါလေဘာညာမင်းတို့ပြောနေနှစ်တွေမြန်မာတွေစောင့်ရှောက်တယ်ဆိုလိုက်ကြတာပါလေဘာမှမသိဘူးလောကပါလာသာသနာဆောင်နှစ်တွေသာသနာဆောင်နှစ်တွေသာသနာဆောင်နှစ်တွေစောင့်ရှောက်တယ်ဗမာပြည်မင်းတို့ခွင့်ပါပြီအမမဒီဝက်အတန်ချက်ဆက်နေတယ်ကျွန်တော်အိမ်ကနားထောင်နေတာလောကပါလာသာသနာဆောင်နှစ်တွေသာသနာဆောင်နှစ်တွေသာသနာဆောင်နှစ်တွေစောင့်ရှောက်တဲ့ဗမာပြည်စောင့်ရှောက်လို့တော်သေးတယ်ကျွန်တော်နော်မစောင့်များမစောင့်ဆောင်ရင်ဒုက္ခကျွန်တော်စဉ်းစားမိတယ်ဆွစ်ဇာလန်တို့ဒိန်းမတ်တို့နော်ဝေးတို့ဟော်လန်တို့ကမစောင့်ရှောက်လို့ချမ်းသာနေတာဖြစ်ရမယ်ကျွန်တော်တို့မှာဟာလားဆရာဇော်ကြီးပြောတယ်နော်ဖျားတွေဘလောက်ပေါ်တယ်ပြောပြောစဘာတွေဘလောက်ပေါ်တယ်ပြောပြောမင်းတို့ညံ့ရင်တစ်ချိန်မှာမင်းတို့စားတာစားနေရတယ်မင်းတို့ဘဝပဲနဲ့မတေးအောင်တမဲစားနေရင်တော့ဘာဖြစ်မှာလဲထမင်းလေးနဲ့ချမောင်ဟင်းလေးနဲ့နေစားတယ်ထမင်းကကာဗိုဟိုက်ဒရိတ်ကစီဓာတ်တွေချမောင်ဟင်းကဗီတာမင်စီတော့ရမှာပေါ့ဘာမှအဟာရမဖြစ်ဘူးလေကျွန်တော်ကမတေးအောင်ထမင်းမမှတ်ဘူးလားလူရဲ့ body မှာတကယ် need လိုအပ်တဲ့အသားတကယ်စားသလားပြဿနာပဲဒါတော့လူတယောက်ကတနေ့မှာအသားဆိုကြပါစို့ဗျာဗမာလူပေါ့ကဏ္ဍနေပါတယ်ခဏဖယ်ထားလိုက်တစ်ဆယ်သားစားရမယ်ဆိုရင်ကျွန်တော်မေးလိုက်မယ်မိသားစု5ယောက်ရှိတဲ့အိမ်ကတနေ့50သားတကယ်ချက်စားနေလို့လားကျွန်တော်တို့အိမ်အပါဝင်ချက်သားလေးတစ်ဖက်နဲ့ငငယ်လုံးကနော်ဆရာမတို့ယူရဲ့အရေးလေးနဲ့နေပြီးတော့ကျွန်တော်တို့ကဝေမျှစားရတာဒီလိုကောင်းနေရဘလို့လူထွားမှလဲဘလို့ညံကောင်းမှလဲဘလို့စပီးလေးတတ်မှလဲဘလို့သွားတွေကောင်းမှလဲကျွန်တော်တို့ကောင်းမျိုးနဲ့ဟိုကအင်္ဂလန်တိုက်လက်ပြေးစင်တိုက်စစ်မှုရွန်းနီနဲ့တွေ့ရင်ရင်းနီကဖင်းထဲအောင်ပေါက်ထုတ်လိုက်မယ်ကျွန်တော်လွတ်ထွက်သွားမယ်မင်းလိုကောင်းမျိုးလောက်ကတော့မောင်သားချိုလောက်ကတော့ပဲလွတ်ထွက်သွားမယ်အမတန်စဉ်းစားစရာကောင်းပါတယ်စည်နာစကားကျွန်တော်ကအဖြစ်စကားမဟုတ်ဘူးကျွန်တော်နိုင်ငံကောင်းစီလို့ပြောနေတာကျွန်တော်တို့မိသားစုတိုင်းမိသားစုတိုင်းရတကယ်အာဟာရပြည့်သလားကာဗိုဟိုက်ဒရိတ်တနေ့ကိုနှုတ်စီဘူးတစ်ဝက်စားမယ်တကယ်စားသလားအလို့ပြည့်တယ်ဟာပြောနေတာပရိုတိန်းအသားချက်လीကြက်တို့ဝက်တို့အမဲတို့ပစံတို့တို့ကလဘဲတို့ပြောနေတာကျွန်တော်ကခင်ဗျားတို့တကယ်တည်အောင်စားနေတာလားဟင်းညိုလေးနဲ့ခေါက်တော့ဟာမရဘူးလीကယ်လ်ဆီယမ်ကယ်လ်ဆီယမ်ဒိန်းညိုလိုဟာမျိုးနားညိုလိုဟာမျိုးတကယ်တောက်နေရလားကျွန်တော်မြင်မိအယိုးတွေအသွားတွေအတွက်ကျွန်တော်အလုံးမစားကြဘူးလေမသိုံတမဲလေဗီတာမင်စီကတမဲရေတောက်နေသလားကျွန်တော်မေးချင်တယ်ကတမဲလေးမဲ့ဖြော်ရေအင်းနဲ့တောက်နေသလား
အားလုံးအဆအဆရရကျွန်တော်တို့ချိုးချံလိုက်တဲ့အခါကျတော့မတေယုံစားတဲ့အခါကျွန်တော်တို့စပီးလင်းငင်းငင်းနဲ့ဖြူလာမယ်အရက်တွေနှိမ့်လာမယ်အရိုးအစစ်တွေမတန်မာဘူးကျွန်တော်တို့ညံနေထိုင်လာမယ်ဆရာဇော်ကြီးတိတ်ကဗျာတာသွားတာပဲနော်မင်းတို့စားတာစားနေရမင်းတို့တကယ်မဝဘူးတဲ့မင်းတို့ကိုးကွယ်နေတဲ့ဘုန်းကြီးတော်မှာမင်းတို့ကရော့စုံလောက်ရလိမ့်မယ်နော်တဲ့မင်းတို့ညံ့ရင်လည်းဗမာတွေကသူကသတိပေးတာစစ်သားတွေသတိပေးတာတို့ရွာတို့ပြည်တို့ရွာမြို့ဝဲဇေဒီစဘာများလဲများကြီးများပါလေလေတမွဲမွဲနဲ့ဆင်းရဲကသာကာလကြာလင်းရာစကာမျိုးတညွှန်းညွှန်းနဲ့ပထုံးမြင်မောင်းကြောင်းကြိုကြောင်းညာလှဲ့လေသွားရင်စားတာစားရဝမ်းမဝ၍ဆွမ်းမြမတင်နိုင်ရှိမိတကားသတိပေးတယ်ကိုတန်ငါကိုမင်းတို့ကိုဆွမ်းကပ်ဖို့ခက်သွားမယ်တဲ့ကရော့ဆွမ်းပါဖျားရန်ကုန်မှာပွားစားခြင်းပြီကရော့ဆွမ်းပါဖျားတိရရှင်လေးလေးလေကရော့ဆွမ်းပါကျွန်တော်တို့အဖြစ်ကြတယ်ချစ်ခွဲစရာတွေဆရာဇော်ကြီးကဆက်ပြောတယ်မင်းတို့တွေတောက်ဖို့ရေလဲပေါ်တယ်ရေတန်းနေပေါ်လုံးလုံးဘယ်နှအတော့မလဲကျွန်တော်နိုင်ငံမှာရေကြိုထွက်တယ်နော်ရေကျူကနေနေရာတိုင်းအထွက်တယ်ကျွန်တော်အင်းလေးကနေရတော့မလားအင်းရကနေရလားအေယော်ဒီမြကြီးတရရေတွေကိုတောက်တော့မန္တလေးကဟိုတို့ကကျွန်တော်ဇကိုင်းကိုရောက်တယ်ဇကိုင်းကမ်းနားမှာဆင်းထိုင်နေတာဇကိုင်းမျိုးတစ်မျိုးလုံးအေယော်ဒီမြကြီးကိုတောက်တယ်ပကန်းညောင်ဦးအေယော်ဒီမြကြီးကိုတောက်တယ်မဟုတ်ဘူးလားမြင်းမူကျွန်တော်ဟိုတို့ကမြင်းမူသွားဟောတယ်ကဲဒီရေတောက်တယ်ချိုးတာဟုတ်ဗျမြကြီးနာတောက်တယ်လေဗျာကျွန်တော်တို့ကတောက်စီရာရေကတော့ရှိနေသေးတယ်ချိုးစီရာလည်းရှိသေးတယ်ကျွန်တော်တို့ကအာလူးဆက်လို့ရတယ်ကြက်တုံညီဆက်လို့ရတယ်ကြက်တုံဖြူလက်ဖက်မုံညင်းစတော်ဘယ်ရီတရက်ပိနေတက်တော်ညီတို့အများကြီးတော့ရှမ်းပြည်တက်ကြီးဟိုဘာဖြစ်လို့ကျွန်တော်တို့ကဆင်းရဲတာလဲကြောက်စရာကြီးပဲလူတွေညံ့လို့တဲ့ကဘာတတ်မှတ်တာဇော်ကြီးကအဲ့တော့တတိပေးတယ်လေတို့ရွာတို့ပြည်တို့ရွာမြေဝဲတဲ့ရေကြိုတောက်ရင်မြစ်ချောင်းကန်နဲ့ရေတောက်ဖို့ချောင်းနေမြစ်တွေပေါလုံးလုံးကြောက်ပတော်ကောင်နေဘရတောက်မလဲပေါပတ်တောင်ကကြားရေတောက်ပေါပေါလုံးလုံးတောက်လို့ရတယ်ရေကြိုတောက်ရင်မြစ်ချောင်းကန်နဲ့တီးနှံချိုပြားများလဲများကြီးများပါလေလေတမွဲမွဲနဲ့ဆင်းရဲကသာကာလကြာလေမြင်သာမြင်ရမစားရ၍တောကပိတ်တာဖြစ်မိသည်မင်းတို့ညံ့ရင်မင်းတို့ပတ်ဆံလိုလာတဲ့ခါကျတော့မင်းတို့နိုင်ငံထွက်တဲ့ပစ္စည်းကိုမင်းတို့မစားရဘဲနဲ့သူများကိုထိုးရောက်ရမယ်တဲ့ပိတ်တာတွေလိုပိတ်တာကြီးတွေလိုမြင်မာလှဲနဲ့မစားရမတောက်ရမတုံးရဖြစ်လိမ့်မယ်တန်းငွေတွေထွက်တယ်ပတ်ဆံလိုချင်တယ်ထိုင်းဝင်ရောင်းလိုက်မောင်နှမနေတောက်ပြောတာပစုံလို့တွေထွက်တယ်စားချင်တယ်မစားနဲ့နော်စိုက်ဆက်မှာကျူးပစလုံးမစားနဲ့ပတ်စံဒေါ်လာလို့ကျွန်တော်ထိုင်းဝင်ရောင်းတယ်ပတ်စံလေးဟပြရပြင်းနဲ့မစားနဲ့ငရှင်းနေငရှင်း60တည်းငရှင်း70တည်းမစားနဲ့နေစားကနေတိ့ကိုပို့နေတယ်ဖယဲသီးတွေမစားနဲ့ဟိုပို့နေတယ်တောက်တဲ့တောင်ကျွန်တော်ရောင်းနေမှာလားတောက်တဲ့ဟမ်ဟိုကလည်းဝယ်လားမမြင်နဲ့တောက်တဲ့တည်းရောဘာတွေအကုန်ဝယ်တာလက်တွေရောကြီးတွေဆက်တွေတရေတွေကြားတရေတွေဝေဒလာမမင်းနဲ့